ဒီမိုကရေစီဖွဲ့ချုပ်ကဘာလုပ်နေလဲလို့မေးတဲ့အခါကျလို့ရှင်မေးတယ်လူတွေကိုကျမတို့ကပြန်ပြီးတော့မေးချင်တယ်ရှင်တို့ကဘာလုပ်ပြနေလဲဆိုတော့ပြန်ပြီးတော့မေးချင်တယ်ဘာဖြစ်ဆိုတော့လူတိုင်းလူတိုင်းဟာဒီမိုကရေစီရေးအတွက်တစ်ခုခုတော့လုပ်နိုင်တယ်တကယ်ပဲစိတ်ဆန္ဒရှိလို့ရှင်လုပ်နိုင်ပါတယ်အခုဆိုလို့ရှင်ကျမတို့နိုင်ငံတွင်းမှာမဟုတ်နိုင်ငံပြင်ပလည်းဒီမိုကရေစီရေးအတွက
ီဆိုတာဟာဘယ်တော့မှပြီးနိုင်တဲ့အလုပ်ကိစ္စတခုမှမဖြစ်ဟုတ်ပါဘူးဒီလမ်းစဉ်မှာဆက်ပြီးတော့သွားနေရမှာအိမတားမှာနှစ်ကာလပေါင်းများစွာဒီမိုကရေစီကျင့်သုံးခဲ့တဲ့နိုင်ငံတွေမှာတော့မှသူတို့ရဲ့ဒီမိုကရေစီအခွင့်အရေးတွေမဆုံးရှုံးရအောင်ဒီမိုကရေစီနိုင်ငံရေးစနစ်မပြတ်စေရအောင်တစ်ချိန်လုံးမထိမ့်သိမ်းရတယ်တစ်ချိန်လုံးမကြိုးစားရတယ်ကျမတို့လိုဒီမိုကရေစီမရသေးတဲ့နိုင်ငံမှာဆိုရင်တော့စားတဲ့ဘုတ်ပို့ပြီးတော့ကြိုးစားရမှာဖြစ်ပါတယ်အဲဒီလိုဒီမိုကရေစီရရှိရေးအတွက်ကျမတို့နိုင်ငံသူနိုင်ငံသားများအားလုံးဟာတတ်နိုင်တဲ့များကြိုးစားပေးကြပါဝိုင်းဝန်းပြီးတော့ကူညီပေးကြပါလူတိုင်းလူတိုင်းဟာကူညီပေးနိုင်ပါတယ်ဒီကျင်းလုံးအသက်20ယောက်အောက်ပြည်ဝပတ်လည်ခန္ဓာမှာဘုန်းကြီးရဲ့အကြီးအကဲရဟန္တာရတို့များဆွေချုပ်ဘာသာတည်းဘာသာစီရာအဲ့ဒီကိုစာပြောကြမှာ။အောင်းကြီးလေးတောင်းကြီးလေးပြတ်ပြီးပြောနေတယ်ဆိုပြီးတော့မသားဘူးကောင်းပါ။အဲ့တော့ဒီနေ့တို့ဒီနေ့တို့ကတို့ပါ။အောင်းကြီးလေးပြတ်ပြောမှာတော့ကြက်ကနာပြေစီခြင်းတူနဲ့ကြက်ကနာပြေစီခြင်းတူ။ဟာရတဲ့ကြက်ကနာပြေစီခြင်းတူနဲ့ကြက်ကနာပြေစီခြင်းတူ။လုံးခဲ့တဲ့20ကတောင်ကိုရစစ်စစ်ကနေပြီးတော့ဒီနေ့ကြောင့်ဒီလေလုံးစစ်ပတ်နယ်ဘွယ်ပေါင်း20ကျော်အဲ20ကျော်ကြီးဒီလိုဒီနေ့နော်ဒီဟာဒီလေလုံး20ကျော်ကျလို့အားလုံးစစ်ပတ်ပြီးသွားကြရအောင်စစ်တကြီးကြောက်ရွံ့သွားတာဒီလိုကြောင့်ပုံပုံအနေနဲ့ဒီနေ့ဒီကုန်းထုတ်ခြင်းတို့နေရာကိုရောက်ပြီစစ်တကြီးအရေးတော်ပုံရဲ့အစတော်ကပုံပုံတစ်ပါဝင်ခဲ့တဲ့ကြောင့်ဒီကစစ်ပတ်ဒီနေ့ရှိတဲ့ရှိခဲ့အစိုးမိကုန်းတက်ဖို့တဲ့ပုံစံမျိုးလောက်တာခုနမပြောဘူးအားလုံးဒီကြောက်ရောက်လာကြကိုတော့ဒီမိုကရေစီတွေ့ကြတဲ့အမျိုးကောင်းသားအမျိုးကောင်းသမီးတွေလည်းပဲမြန်မာနိုင်ငံသူနိုင်ငံသားတွေလည်းပဲပုံပုံပြည့်စုံအပ္ပတမရှင်လျားလှတဲ့ဆက်ပြောပါမယ်ဆက်ဆက်ရှိအရေးတော်ပုံရဲ့အခမ်းအနားတွေကိုစစ်စစ်ကြေကြာပြလာကြတဲ့ဆက်ဆက်ရှိဆိုတာဘယ်သူမှပြောလို့တော့မရမဟုတ်ပါဘူးအဲ့တော့ဘုံဘုံတို့ကပြက်ကနာကိုမြန်မာနိုင်ငံရဲ့စိတ်ဆအဝါဝါတွေကိုကြည်လဲစီချင်တာဝကီတိုပြအခုနာပြင်းနဲ့နဝတနာဘသီအိုစုကတော့ဗတိဟသူစားတော့ခေါင်းနေတာဖြစ်တဲ့တည်းကမြန်မာနိုင်ငံရဲ့ပြက်ကနာရဲ့ကြည်စီချင်တာဘုံဘုံကပြောသူတို့ကဘလို့ဒီစီညာပဲလို့ဘုံဘုံတို့ကသူတို့ဒကာမအပေါင်းတွေကမြန်မာနိုင်ငံနိုင်ငံသားအလုံးကကိုယ့်ရဲ့မြန်မာနိုင်ငံပြက်ကနာရဲ့ကိုကြည်အောင်လို့ကြည်တဲ့ကြီးတွေနဲ့ဒီနေ့တစ်ထောင်တစ်ပြည်မှာအပြစ်တက်ဆိုင်ပွဲဝင်ပြီးတော့ဘုသူကြည်လေအောင်နော်ကိုယက်ဒီလေလုံးပတ်လည်ပွဲကိုအဆက်အသွယ်ကြောင့်ဒီနေ့တစ်ခုကြားလိုက်တာချိန်ပါမျိုးပါဒီကိုဆုံးကြရအောင်အကြောင်းဘုမုန်းနော်ဒီနေရာကိုတာကစစ်စစ်ကြီးအရေးကြီးကိုဒီကုန်းထုတ်ပေးဖို့လာတာပါသူတို့တစ်ယောက်တစ်ဆယ်ရွေးကောက်ပွဲဆိုတာအနောက်ကျင်းကျင်းအုပ်တွေကိုစိတ်ကြိုက်ပြီးတော့ဆွဲထားပြီးတော့ဒီကိစ္စတော့ဒီဆက်ဆက်သွားမယ်ဇလိုက်ရှင်ကြီးကိုဘုံဘုံလိုက်ထားပါအဲ့ဒါဘယ်လိုက်ရှင်ဘုံဘုံတို့ဒီမြန်မာနိုင်ငံကမြန်မာနိုင်ငံသားအားလုံးဒီပေါ်ဒီပုဂ္ဂိုလ်ဒုလားကြတဲ့အားလုံးတဲ့တဲ့လေအောင်ညှိနှောင်းပါကြအားလုံးမြန်မာနိုင်ငံလူနိုင်ငံသားအားလုံးကမိမိရဲ့အခွင့်အရေးကိုဒီကိုကြိုက်ပွဲဝင်ပြီးတော့ရအောင်ပြောရသွားပါမောင်ကိုရစစ်စစ်ဒုက္ခမျိုးတို့စတဲ့တဲ့ရေတော်ဘုရားနာအမှန်တကယ်မြန်မာနိုင်ငံပြည်ထနာကိုပြည်လဲစေခြင်းရေ1990ခုနှစ်မှာအာလုံးပြည်လဲလို့ရပါရဲ့အသားနဲ့
ဘလို့လားအဖဲနဲ့ဇလိုက်ပြည်ကြီးတို့ဆွဲပြီးတော့ရုပ်ကျင်ဓမ္မတွေကဒီနေ့ဒီမိုကရေစီနဲ့ဆွေးနွေးပွဲတွေကိုလို့ဆိုနေဆက်နေတယ်ပြီလေလုံးကပတ်တဲ့ဘွယ်ကိုဒီနေ့မိမိတို့ရဲ့ကိစ္စတွေကိုတောက်ခံထားပြီးတော့တိုင်းပြည်ရဲ့အရေးကိစ္စကိုခြေရထားပြီးတော့မိမိတို့ဒီနေ့ဒီနေရာကိုရောက်ကြည့်လာကြ။အဲ့တော့မိမိတို့ရုပ်ကျင်တဲ့ကျေကိုမိမိတို့လက်လက်တို့လက်ခံထားပြီးတော့ဒီနေ့ကတောက်ပြန်ဆွဲပါနဝတနာဘသုတ်ကဆွဲခေါ်တဲ့မတရားတဲ့အခြေခံဥပဒေကြောင့်ဘလိုက်နေတဲ့မိမိတို့ရဲ့ဇပိုင်ကိုမိမိတို့ရဲ့အခွင့်အရေးတွေကိုတောင်းဆိုတိုက်ပွဲဝင်ခြင်းအားဖြင့်ပြုလို့နော်ဒီလေလုံး22နှစ်မြောက်ကိုဒီနေ့ဒီနေရာမှာဒီကုန်းထုတ်ရရအောင်အားလုံးအင်းနေတဲ့တိုက်တော်ပြောကြလို့ပါတယ်။ဆင်းနေတယ်လားဆင်းလို့စစ်ပါနေခန္ဓာကိုတဲရမှာကြတဲ့ရေဟိုအားလုံးဒီသားပါရဲ့ဆွဲချောင်းကိုပြောကြလို့ပါတယ်ပထမဆုံးဒီနေ့အားလုံးသိပြီတဲ့တိုင်းပဲတော်မင်းကဆရာမစိလောက်ကိုတောက်ရှိသွားခဲ့တယ်။ဆရာမစိလောက်ကနေပြီးတော့လွတ်တော့ဖို့အတွက်တော်တို့ရဲ့ဒီကိုတော်တော်လေးလောကီနည်းနည်းနားပါတော့နေကျန်းစွာသမတ်ကြတောင်းဆိုပြီးတော့မိမိရဲ့အနာဂတ်ကိုပေါ်ထုတ်ဆောက်တာခဲ့ကြတယ်။ဘုရားနာလေးလေးအဲ့တော့အမယုနာဖာဆေဆုကအကြောင်းသက်ဒုသက်ပြီးတော့နေနေတယ်။အရှင်ဘုရားပဲနာဖာဆေဆုကပါတီဆောင်ဒီမိုကရေစီရေကောက်ဖွဲ့ကိုတင်ပါပြီးရင်တင်ပါပြီးမယ်။ပြီးလို့ရှိရင်နိုင်ငံရှိတဲ့ပါတီကိုအမလဲပြီးရင်ဒီစစ်တမ်းရအောင်ပြောင်းလဲဆိုတဲ့စကားကိုပြောကြခဲ့တာအားလုံးသိပြီးရပြီပါလေ။ဆုံးတော့ရတယ်ပဲ။ဒါတော့ကျွန်တော်တို့အားလုံးသိကြတဲ့ပြည့်စုံပြည့်တာရဒီချိန်မှာလုံခဲ့တဲ့အချိန်တော့ပြည်သူလူထုရဲ့ဆန္ဒကနေနေလေးမှပြောင်းမှုရှိသေးဘူး။ဘာလို့နာမပြောင်းစုကနောက်တစ်ချိန်ပါတီတော်ဒီမိုကရေစီစစ်တမ်းရဲ့ဘာမှုတော့ကိုဒီကောက်ဖွဲ့ကိုကျင်းပပေးမယ်ဆိုပြီးတော့နောက်တစ်ချိန်ကမ္ဘာနဲ့လူမှုကိုနေနာပေးပြီးတော့အခုလာမယ့်2020ခုနှစ်မှာဒီကောင်ကဒီမှာမလုပ်နေတယ်။ဘာမှမလုပ်ဖိမဲ့ဒီတော့ခွဲကမတရားဘူးမပြတ်တော့ဘူးမတတ်ရှင်ဘူးဒီနေ့ဘာမှမလုပ်ဖိနဲ့ဒီတော့ခွဲဆိုတာအထူးရောက်ဒီကောင်ခွဲပဲဖြစ်တယ်။ဒီနေ့ဘာမှကစစ်တုံးပေါ်မဲ့ဖွဲ့စည်းပုံစီကောင်ဦးလေးကသူ့ရောက်ဖွဲ့စည်းပုံစီကောင်ဦးလေးဖြစ်တယ်။ဒါကြောင့်မို့ဒီဖွဲ့စည်းပုံစီကောင်ဦးလေးနဲ့ဒီဒီကောင်ကိုလည်းတော့ခံရတဲ့ကောင်မလို့လုံးဝတော့ဘောင်းသားသူဒီနဲ့တိုင်းသားကောင်းဆောင်နဲ့အားလုံးကနေပြီးတော့ဒါမဲ့ဒီကောက်ဖွဲကစစ်မှန်တရားများတော့မရှိတဲ့ပြဿနာမလို့ဒီရေကောက်ဖွဲကိုမဖက်တမ်းဘူးလို့ဆိုပြီးတော့ဒီဝင်တင်လာခဲ့ပြီးဖြစ်ပါလေဒီနေ့ပြည်ထဲမှာရှိနေတဲ့နာဖွဲရဲ့ရေကောက်ဖွဲကတိကိုနေညာပြီးတော့ဒီမိုကရေစီပထမဆင်းရဲမှာပဲနာဖွဲရဲ့စကားကိုယုံကြည်ပြီးတော့သွားခဲ့တဲ့ဒီနေ့ဒီပြေပြောမဆိုရင်ကျွန်တော်ကရှင်လုံးကြောင့်ငါတို့ကဟောင်းနေအဲ့ဒီခွတ်တော်တဲ့သူတွေအခုဆိုလို့ရှိရင်ရေကောက်ခွဲမှာစားမယ်မကြံသေးဘူးနားဖွဲအတွင်းသားကိုပြင်ပြရပြီအကြောင်းမလို့ပြည်သူ့ဒီမိုကရေစီပါတီရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးကျော်မင်းလေးကပါတီဥက္ကဋ္ဌဖြစ်တဲ့ဖက်သွားတယ်ဒါအားလုံးသိပြီတဲ့အတိုင်းပဲဒါကြောင့်မလို့ကျွန်တော်ဒီညမှာသက်သက်နေကြရှင်လုံးဒီပတ်လည်ခန်းသားမှာဂျပန်ရောက်ဒီမိုကရေစီအားသူတွေရဲ့ပေါ်သားဒီမှာရောဒီမနေ့ကနားရရဲ့ပေါ်သားဒီထဲမှာကျွန်တော်တို့ဖုန်းမလေးလေးပြောနေတာကတော့နာဖာဆေဆုကအခုစစ်ပါမယ်တစ်ကောက်တစ်ဆယ်ရေကောက်ပွဲကိုကျွန်တော်တို့ဘယ်လိုနည်းနဲ့မှအသိမပြုနိုင်ပါဘူးနာဖာဆေဆုကဘယ်လိုပုံစံမျိုးနဲ့ပဲစစ်ပါပြီလို့ပြောနေဒီကထွက်လာမယ့်ရလက်ကိုကျွန်တော်တို့တွေနဲ့ဘယ်ကြီးနဲ့မှလက်ခံပြီးတော့ဒီမှာမဟုတ်ဘူးဆိုတော့ဖုန်းမလေးလေးကျွန်တော်ပြောပြလိုပါတယ်ဒါကြောင့်မလို့ဒီကောက်ဆယ်ရေကောက်ပွဲဆိုတာသာဘာတော်တော်ကျွန်တော်တို့နိုင်ငံရဲ့နိုင်ငံရေးအကျိုးပေါက်ဆက်တဲ့ရတယ်ဆိုတော့ဆက်ပါဝမှုကျွန်တော်တို့လည်းရှင်းဆက်ပြီးတော့အဲဒီဝင်ရအောင်ပဲရှင်းဆက်ပြီးတော့ကျွန်တော်တို့လည်းလုံလုံရအောင်ပဲအဲ့တော့ကျွန်တော်တို့ဒီဘဝကအားလုံးကနေပြီးတော့ဒီနိုင်ငံမှာတကယ်စစ်မှန်တဲ့ပြည်သောင်းနေမှုရဖို့တက်ဖို့အားလုံးကဘာလို့ဒီလိုဒုသောတာပါဒီနေ့ထဲမှာရှိနေတဲ့ကိုယ့်ရဲ့ဒီဘဝတော်မှာဒီအားလုံးကိုလည်းဒီကောင်ဆက်ရေကောက်ဖွဲ့ဖို့တပိမောက်တာမှုတွေကိုတိုက်တွန်းကြပါလို့ကိုယ်ကျေးဇူးတင်ကုန်ဆုံးပါတယ်အားလုံးကျေးဇူးတင်ပါတယ်